မင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုကနေကြိုဆိုပါရစေကျွန်တော်နာမည်ကတော့အောင်ခိုင်မြင့်ပါကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားပြောဖို့မဖြစ်မနေသိထားရမယ့်အချက်၈ချက်ထဲက8 part of speech တွေကတစ်ခုအပါဝင်ဖြစ်တဲ့ကျွန်တော်တို့ conjunction စကားဆက်တွေရဲ့အကြောင်းကိုကျွန်တော်မျှပေးမှာဖြစ်ပါတယ်စကားဆက်တွေကိုလေ့လာသင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီစကားဆက်တွေကိုသိထားခြင်းအပြင်စာကြောင်းအရှိကြီးတွေကိုပို့ပြီးတော့ချုပ်အောင်ပြောနိုင်မယ်ပြီးတော့ကျွန်တော်တို့ကိုပြောတဲ့စကားကိုလည်းရေးရေးလဲလဲအထိပ္ပယ်ရှိဒီများနားလေအောင်လွယ်လွယ်ကူကူပြောနိုင်မှာဖြစ်ပါတယ်အဲဒါကြောင့်မလို့ဒီ conjunction ဆိုတဲ့သင်ခန်းစာကိုကျွန်တော်တို့မဖြစ်မနေအဆုံးထိကြည့်ဖို့ကျွန်တော်အကြံပေးချင်ပါတယ် So are you ready let's go ဟုတ်ပါပြီအရင်ဆုံးအနေနဲ့ conjunction ဆိုတာဘာလဲဆိုတော့ကျွန်တော်ရှင်းပြမယ်နော် conjunction ဆိုတာစကားလုံးတစ်လုံးနဲ့တစ်လုံးဒါမှမဟုတ်ရင်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းကိုဆက်ပေးတဲ့စကားလုံးကို conjunction လို့ခေါ်ပါတယ်နော်ဟုတ်ပြီကျွန်တော်တို့ conjunction ကစကားလုံးတွေကိုဘယ်လိုဆက်ပေးလဲဆိုတာကိုဥပမာစာကြောင်းနဲ့လေ့လာကြည့်အောင်နော် Mary and Honey are students Mary and Honey are students ဒီစာကြောင်းမှာဆိုရင်ကျွန်တော်တို့ and က conjunction ဖြစ်ပါတယ်ဘာလို့လဲဆိုတော့သူက Mary ဆိုတဲ့စကားလုံးနဲ့ Honey ဆိုတဲ့စကားလုံးကိုဆက်ပေးတဲ့အတွက်ဒီ and က conjunction ဖြစ်ပါတယ်နောက်ထပ်ဥပမာတစ်ခုက I have a cat and a dog I have a cat and a dog ကျွန်တော်မှာကြောင်တစ်ကောင်နဲ့ခွေးတစ်ကောင်ရှိပါတယ်ဒီစကားမှာဆိုရင်ကျွန်တော်တို့ and က conjunction ဖြစ်ပါတယ်ဘာလို့လဲဆိုတော့ a dog နဲ့ a cat ကိုဆက်ပေးထားတဲ့အတွက်ဒီ and က conjunction ဖြစ်ပါတယ်ဒီကတော့စကားလုံးတွေကိုဆက်ပေးရပါတော့ပြီးတော့ conjunction ကစာကြောင်းတွေကိုဘယ်လိုဆက်ပေးလဲဆိုတော့ဆက်ပြီးတော့လေ့လာကြည့်အောင်နော် Messi is a good football player Ronaldo is a good football player Messi ကဘောလုံးကစားသမားကောင်းတစ်ယောက်ဖြစ်ပါတယ် Ronaldo ကဘောလုံးကစားသမားကောင်းတစ်ယောက်ဖြစ်ပါတယ်ကျွန်တော်တို့ဒီစာကြောင်းအကြောင်းကိုဆက်ကြည့်ရအောင်နော်ဒီစာကြောင်းအကြောင်းကိုဘာနဲ့ဆက်လို့ရလဲဆိုရင်ကျွန်တော်တို့ and ဆိုတဲ့ conjunction နဲ့ဆက်လို့ရတယ်နော်ဘယ်လိုဆက်မလဲဆိုတော့ဆက်ပြမယ်နော် Messi and Ronaldo are good football player Messi and Ronaldo are good football player ဟုတ်ပြီနော်ကျွန်တော်ဒီ and ဆိုတာကစကားဆက်ဖြစ်တယ်နော်ဒီစကားဆက်ကိုသုံးပြီးတော့ဒီအပေါ်ကစာကြောင်းအကြောင်းကိုဆက်လိုက်တာဖြစ်ပါတယ်နော်ဒါပေမဲ့ကျွန်တော်တို့အပေါ်ကစာကြောင်းအကြောင်းရဲ့အဓိပ္ပာယ်ကဘာမှပြောင်းလဲမှုမရှိပါဘူးအဲ့ဒီလိုကျွန်တော်တို့ conjunction တွေကစာကြောင်းတွေကိုအဓိပ္ပာယ်ပြောင်းလဲမှုမရှိဘဲနဲ့ဆက်ပြီးလို့ရပါတယ်နော်ဟုတ်ပြီကျွန်တော်တို့နောက်ထပ်ဥပမာတစ်ခုဆက်ပြီးတော့လေ့လာကြည့်အောင်နော် The man is poor The man is honest လူကြီးကဆင်းရဲတယ်လူကြီးကရိုးသားတယ်ဟုတ်ပြီကျွန်တော်တို့ဒီစာကြောင်းတစ်ကြောင်းလုံးကကျွန်တော်တို့လူကြီးရဲ့အကြောင်းကိုဖော်ပြထားတာဖြစ်ပါတယ်ကျွန်တော်တို့ဒီစာကြောင်းတစ်ကြောင်းကိုအတိတ်ပဲပြောင်းလဲမှုရှိပဲနဲ့ကျွန်တော်တို့ but ဆိုတဲ့ conjunction ကိုသုံးပြီးတော့ဒီစာကြောင်းတစ်ကြောင်းကိုဆက်ကြည့်အောင်နော် The man is poor but honest The man is poor but honest လူကြီးကဆင်းရဲတယ်ဒါပေမဲ့ရိုးသားတယ်ဟုတ်ပြီနော်ကျွန်တော်တို့ဒီစကားလုံးအကြောင်းမှာဆိုရင် but ဆိုတဲ့စကားလုံးက conjunction ဖြစ်ပါတယ်နော် but ဆိုတဲ့စကားလုံးကအပေါ်ကစာကြောင်းတစ်ကြောင်းကိုတစ်ကြောင်းနဲ့ဖြစ်အောင်ဆက်ထားတာဖြစ်ပါတယ်အပေါ်ကစာကြောင်းတစ်ကြောင်းကိုအတိတ်ပဲပြောင်းလဲမှုရှိပဲနဲ့စာကြောင်းတစ်ကြောင်းနဲ့ဖြစ်အောင်ဆက်ထားတာဖြစ်ပါတယ်နော်အဲ့ဒီလိုကျွန်တော်တို့ conjunction ဆိုတာစကားလုံးတွေစာကြောင်းတွေကိုအတိတ်ပဲပြောင်းလဲမှုမရှိပဲနဲ့ဆက်ပေးထားတာဖြစ်ပါတယ်နော်ကျွန်တော်တို့ conjunction ကအဓိကအားဖြင့်9မျိုးရှိပါတယ်အဲ့ဒီ9မျိုးကဘာလဲဆိုရင်ကျွန်တော်တို့ for and no but or yet so ဆိုပြီးတော့ကျွန်တော်တို့ conjunction ကအဓိကအားဖြင့်9မျိုးရှိပါတယ်အဲ့ဒီ conjunction 9မျိုးလုံးကိုအလွယ်ဘယ်လိုမှတ်မလဲဆိုရင်အဲ့ဒီ conjunction 9မျိုးလုံးရဲ့အစစလုံးလေးတွေကိုယူပြီးတော့ကျွန်တော်တို့ FANBOYS ဆိုပြီးတော့အလွယ်မှတ်ထားလို့ရပါတယ်အဲ့ဒီ FANBOYS ဆိုပြီးမှတ်ထားရင်အဲ့ဒီ conjunction 9မျိုးလုံးကိုအလွယ်မှတ်မိနိုင်မှာဖြစ်ပါတယ်ဟုတ်ပြီပြီးတော့ကျွန်တော်အဲ့ဒီ conjunction 9မျိုးလုံးကိုစာကြောင်းထဲမှာဘယ်လိုအသုံးပြရမလဲဆိုတာကိုကျွန်တော်ဥပမာစာကြောင်းလေးနဲ့တကွာကျွန်တော်ရှင်းပြမယ်နော်ကျွန်တော်တို့ for ဆိုတာကတော့ကျွန်တော်တို့အကြောင်းပြချက်အတွက်အသုံးတော့ဖြစ်ပါတယ်အဲ့ဒီ for ဆိုတဲ့စကားလုံးကိုဥပမာစာကြောင်းနဲ့ဘယ်လိုသုံးမလဲဆိုရင် I told her to leave for I was tired I told her to leave for I was tired ကျွန်တော်သူမကိုထွက်ခွာဖို့
ပြောခဲ့တယ်ဘာလို့လဲဆိုတော့ကျွန်တော်ကအပြင်မှနေလို့ I told her to leave for I was tired ကျွန်တော်သူမကိုထွက်ခါဖို့ပြောခဲ့တယ်ကျွန်တော်ပြင်မှနေတဲ့အတွက်ဖြစ်ပါတယ်ဒီစကားမှာဆိုရင်ကျွန်တော်တို့ for က conjunction ဖြစ်ပါတယ် for ကဘာရွေးချက်နဲ့သုံးထားလဲဆိုရင်အကြောင်းပြချက်ကိုပြောပြခြင်းနဲ့ရွေးချက်နဲ့သုံးထားဖြစ်ပါတယ်ဘလို့အကြောင်းပြလဲဆိုရင်ကျွန်တော်ပြင်မှနေတဲ့အတွက်သူမကိုထွက်ခါဖို့ကပြောခဲ့တယ်လို့ဆိုပြီးတော့ကျွန်တော်တို့အကြောင်းပြချက်ကိုဖော်ပြခြင်းတဲ့အတွက် for ကိုသုံးထားတာဖြစ်ပါတယ်ပြီးတော့နောက်တစ်ခုက and ကတော့ကျွန်တော်တို့တစ်ခုခုကိုပေါင်းထည့်ခြင်းတဲ့အတွက် addition ပေါင်းထည့်ဖို့ရအတွက်ကျွန်တော်တို့ and ကိုသုံးထားတာဖြစ်ပါတယ် and ကိုဥပမာစကြောင်းထဲမှာဘယ်လိုသုံးမလဲဆိုရင် I like football and I like hockey I like football and I like hockey ကျွန်တော် football ဘောလုံးကစားတာကိုကြိုက်တယ်ပြီးတော့ hockey ကစားတာကိုလည်းကြိုက်ပါတယ်ဒီစကြောင်းမှာဆိုရင်ကျွန်တော်တို့ and က conjunction ဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်ကဘောလုံးကစားရလည်းကြိုက်တယ်ဟော့ကီကစားရလည်းကြိုက်တယ်ဆိုတဲ့စာကြောင်းနဲ့အကြောင်းကို and ဆိုတဲ့ conjunction စလုံးနဲ့ဆက်ထားတာဖြစ်ပါတယ်ကျွန်တော်တို့တခုထပ်ပြီးတော့ဒီနေရာမှာပြောချင်တာကစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းဆက်တဲ့အခါမှာ conjunction ကိုကျွန်တော်တို့ comma ခံပြီးတော့တွဲတင်ပါတယ်ဥပမာI like football ဆိုရင်အဲ့ဒီ football ဆိုတဲ့ I like football ဆိုတဲ့စာကြောင်းနဲ့အကြောင်းပြီးရင်နောက်ကနေ comma ခံပြီးတော့နောက်က conjunction ထည့်ပြီးတော့စာကြောင်းနဲ့အကြောင်းကိုဆက်ရမှာဖြစ်ပါတယ်နောက်တစ်ကြောင်းကသူက no ဘယ်လိုအဓိပ္ပာယ်နဲ့သုံးလဲဆိုရင် no ကိုကျွန်တော်တို့အငင်းအနေနဲ့သုံးတာဖြစ်ပါတယ် no ကိုစာကြောင်းထဲမှာဘယ်လိုသုံးမလဲဆိုရင် I have neither done the dishes nor the laundry ကျွန်တော်ပကံလေးလည်းမဆက်ရသေးဘူးအဝတ်လည်းမလျှော်သေးဘူးဒီစာကြောင်းမှာဆိုရင်ကျွန်တော်တို့ no က conjunction ဖြစ်ပါတယ်သူကပကံလည်းမဆက်ရသေးဘူးအဝတ်လည်းမလျှော်သေးဘူးဆိုတော့သူကအလုံးတစ်ခုကိုဆက်ထားတာဖြစ်ပါတယ်ပြီးတော့နောက်တစ်ခုက but ဆိုတဲ့အဓိပ္ပာယ်ကတော့သူကဘယ်လိုပြောလဲဆိုရင်ဒါပေမဲ့ဆိုတဲ့အဓိပ္ပာယ်နည်းနဲ့သုံးတာเนาะအဲ့ဒါဒီလိုဒါပေမဲ့ဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်တို့အဓိပ္ပာယ်မတူတဲ့စာကြောင်းတစ်ကြောင်းမှာဆက်လို့ရပါတယ်ဘယ်လိုဆက်မလဲဆိုတော့ဥပမာစာကြောင်းနဲ့ပြောပြမယ်เนาะ She is 85 but she still go swimming She is 85 but she still goes swimming သူမကအသက်85နှစ်ရှိပါပြီဒါပေမဲ့သူမကရေကူးဖို့ရသွားတော့မှာပဲတဲ့ဟုတ်ပြီဒီစကားမှာဆိုရင်သူမကအသက်85နှစ်ဖြစ်တယ်ဒါပေမဲ့သူမကရေကူးဖို့ရသွားတော့သူကအသက်ကြီးနေပေမဲ့ရေကူးဖို့သွားတော့ဆိုတဲ့စာကြောင်းနှစ်ကြောင်းကိုကျွန်တော်တို့ but ဆိုတဲ့ conjunction နဲ့ဆက်ထားတာဖြစ်ပါတယ်နော်ပြီးတော့နောက်တစ်ခုက or ကကြတော့ကျွန်တော်တို့တစ်ခုမဟုတ်တစ်ခုဆိုတာကိုဖော်ပြခြင်းတဲ့အခါမှာသုံးထားတာဖြစ်ပါတယ်အဲ့ဒါဘယ်လိုလဲဆိုရင် I will eat either a hamburger or a hot dog I will eat either a hamburger or hot dog ကျွန်တော် hamburger ဖြစ်ဖြစ် hot dog ဖြစ်ဖြစ်စားမယ်ကျွန်တော်တို့ hamburger နဲ့ hot dog ကိုကျွန်တော်တို့တစ်ခုမဟုတ်တစ်ခုဆိုတဲ့အဓိပ္ပာယ်ကိုဖော်ပြခြင်းတဲ့အတွက်ကျွန်တော်တို့ or ဆိုတဲ့စကားလုံးကို or ဆိုတဲ့ conjunction ကိုထည့်ပြီးတော့သုံးထားတာဖြစ်ပါတယ်ပြီးတော့နောက်တစ်လုံးက yet ကဘာအဓိပ္ပာယ်လဲဆိုရင်သူက yet ကလည်းသူဒါပေမဲ့ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်เนาะသူဘယ်လိုအဓိပ္ပာယ်လဲဆိုရင် The weather was cold yet bright and sunny ရာသီဥတုကအေးတယ်ဒါပေမဲ့သူကတောက်ပပြီးတော့နေတာနေပါတယ်တဲ့ဟုတ်ပြီเนาะသူကရာသီဥတုကအေးတယ်ဆိုတဲ့စာကြောင်းနဲ့ရာသီဥတုကတောက်ပပြီးတော့နေတာနေတဲ့စာကြောင်းနဲ့အကြောင်းကိုကျွန်တော်တို့ yet နဲ့ထည့်ပြီးတော့ဆက်ထားတာဖြစ်ပါတယ် The weather was cold yet bright and sunny သူကရှေ့ကစာကြောင်းရဲ့အဓိပ္ပာယ်နဲ့နောက်ကစာကြောင်းရဲ့အဓိပ္ပာယ်မတူเนาะအဲ့ဒီအဓိပ္ပာယ်မတူတဲ့စာကြောင်းနဲ့အကြောင်းကို yet ဆိုတဲ့ conjunction နဲ့ဆက်ပြီးတော့ပြောထားတာဖြစ်ပါတယ်เนาะဟုတ်ပြီနောက်ဆုံးစကားလုံးတစ်ခုက so ဆိုတဲ့အဓိပ္ပာယ်ကသူကတော့ထို့ကြောင့်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့ဒီစကားလုံးကိုစာကြောင်းထဲမှာသုံးကြည့်အောင်เนาะ It was still painful so I want to see a doctor It was so painful so I want to see a doctor အရန်နာကျင်နေတော့မယ်တဲ့ဒါကြောင့်မို့ကျွန်တော်ဆရာဝန်နဲ့တွေ့ဖို့သွားတယ်တဲ့ဒီစာကြောင်းမှာဆိုရင်ရှေ့ကဒါအရန်နာကျင်နေတဲ့ painful ဆိုတဲ့စာကြောင်းနဲ့နောက်ကဆရာဝန်ကိုသွားတွေ့မယ်ဆိုတဲ့စာကြောင်းနှစ်ကြောင်းကိုသူက ဆိုတဲ့ conjunction နဲ့ဆက်တာဖြစ်ပါတယ်ဟုတ်ပါပြီဒီကတော့ FANBOYS ဆိုတဲ့ဒီ conjunction တွေကိုကျွန်တော်စာကြောင်းထဲမှာဥပမာတွေနဲ့ရှင်းပြခဲ့တာဖြစ်ပါတယ်ဒီ conjunction ခုနှစ်မျိုးလုံးက
ကျွန်တော်တို့အသုံးဝင်တဲ့ conjunction တွေဖြစ်ပါတယ်ဒီဟာလေးကို FANBOYS ဆိုတော့မှတ်ထားခြင်းအပြင်ကျွန်တော်တို့စကားပြောတဲ့အခါမှာဒီ conjunction တွေကို on out ထဲမှာအလွယ်တကူမှတ်ပြီးတော့စကားပြောတဲ့အခါမှာထုတ်ပြီးတော့ပြောလို့ရပါတယ်เนาะဟုတ်ပြီကျွန်တော်ရှင်းပြပြီးပြီဆိုတော့ကျွန်တော်ထုံးစံတိုင်းပဲကျွန်တော်အိမ်စာတွေပြမယ်เนาะဒီအိမ်စာကိုဒီအိမ်စာ9ကြောင်းကိုကျွန်တော်ပြထားမယ်เนาะဒီအိမ်စာ9ကြောင်းထဲမှာဟိုနံပါတ်1ကဘာ conjunction ထည့်ရမယ်နံပါတ်2ကဘာ conjunction ရမယ်3 4 5 6ခွန်းအဲ့ဒီအိမ်စာ9ကြောင်းလုံးကိုဒါ1 2 3 4 5 6ခွန်းတက်ပြီးတော့အောက်ကကျွန်တော်တို့ခွန်းမှတ်မှာအိမ်စာလေးရေးထားရเนาะကျွန်တော်မှန်ပြန်စစ်ပေးပါမယ်ဟုတ်ပါပြီကျွန်တော်မျှဝေပေးချင်တာတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပြီးတော့ဒီဗီဒီယိုကိုလည်း like လုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ပြီးတော့ဒါမိတ်ဆွေလိုပဲအင်္ဂလိပ်စာလေ့လာနေတဲ့တကယ်ချင်းတွေကိုညာရှင်းအကြောင်းနားလည်သွားအောင်ဒီဗီဒီယိုလေးကို share ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဟုတ်ပါပြီနောက်ဗီဒီယိုမှာနောက်ထပ်အင်္ဂလိပ်စကားပြောသင်ခန်းစာတွေနဲ့ထပ်ပြီးတော့ပြန်လာခဲ့ပါမယ်So, see you in the next video. Bye bye.